အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒေါ်ဤပါမနေ့ပြန်လာမယ့်အပတ်အတွက်ကမ္ဘာရွှေ HUSD ကို analysis လေးလုပ်သွားချင်ပါတယ်ရွှေကပြီးခဲ့တဲ့အပတ်ကပြောရမယ်ဆိုလို့ရှိရင်အမြင့်ဆုံး4130နှစ်ထိကိုတက်ခဲ့တယ်အနည်းဆုံးအနေနဲ့ဆိုရင်3998ထိကိုဒါဆင်းခဲ့တယ်ပစ်ပေါင်း130ထိကိုအတက်အကျ FN တောင်ဖြစ်ခဲ့ပါတယ်မနေ့ပြန်လာမယ့်အပတ်အတွက်ပြောရမယ်ဆိုလို့ရှိရင်4100ကို break out ဖြစ်တာနဲ့4180ကနေ4250ထိကိုသွားနိုင်ပါတယ်အကယ်၍4000ကို break down ဖြစ်တာနဲ့3920ထိကိုသွားနိုင်ပါတယ်အနည်းဆုံးအနေနဲ့ဆိုရင်တော့3800ပါဘိုင်ယာအများစုအနေနဲ့ဆိုရင်4000ဝန်းကျင်မှာဒါဝယ်လို့ရပါတယ်ထပ်ပြီးတော့4100ကိုbreak out ဖြစ်မှာထပ်ပြီးတော့ဝယ်ပါ4180ကနေ4250ထိလာနိုင်ပါတယ်အကယ်၍4000ကိုဖောက်ဆင်းမှာဒီ4000ဝန်းကျင်မှာအယောင်းတွေဝင်လို့ရပါတယ်မနေ့ပြန်အတွက်ဆိုရင်တော့4000နဲ့4150မှာ ringy ပြေးနေနိုင်ပါတယ်4000ဝန်းကျင်မှာအဝယ်တွေဝင်လို့ရပါတယ်4000ကို break down ဖြစ်မှာအယောင်းတွေဝင်မှာဒီဇုံလေးတွေကိုဒါဒီ key support level resistance ဇုံတွေကိုဒါဆွဲထားလို့ရပါတယ်အခြားသိချင်တဲ့မိကုန်းတွေရှိရင်လည်းကျွန်တော်ရဲ့ personal chat box မှာလာရောက်ပြီးတော့မေးမြန်းလို့ရပါတယ် trading account ဖွင့်နေတဲ့မိတ်ဆွေများလည်းဖွင့်လို့ရပါတယ် trading account ဖွင့်ပေးတဲ့ဝန်ဆောင်မှုပေးပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်